Could you tell us about where you're from and what you're wearing and what this means to you? ကိုဘယ်ကကိုရဲ့ဒီမွေးကဘယ်ကလဲလို့တချက်ပြောပြပါပြီးတော့အခုဒီဝထိုင်းအင်ဂျီကကိုဘာကိုကိုစားပြရလဲပေါ့နော်ဟုတ်ကျွန်တော်တို့ဟုတ်ဒီအင်ဂျီကတော့ကျွန်တော်ကရေပေါ့နော်ကရေတိုင်းသားကျွန်တော်ကလက်ရှိကရေတိုင်းသားလူမျိုးဖြစ်တယ်ဒီအင်ဂျီကိုကျွန်တော်ကကရေတိုင်းသားကိုပြုနေတဲ့ကျွန်တော်ဟုတ်တာပြီးတော့ကျွန်တော်နေတဲ့နေရာတော့မူပြည်နယ်စတိတ်ပေါ့နော်မူပြည်နယ်မြန်မာပြည်နိုင်
and he is Korean ethnic, and he's brought himself as a Korean, so that's why he wears this costume. And actually he stay in other state, not in Korean, but he's so proud of being as a Korean. Yeah, a lot of warriors come from Karen, yeah, for sure. Finally, do you have a message for the fans in Myanmar? ကျွန်တော်အရန်ကျေးဇူးတင်ပါတယ်ကျွန်တော်ဘူးဒီမှာလာကစားနေဆိုတော့ကျွန်တော်မြန်မာပြည်သားပြည်သားတွေကကျွန်တော်အဖေကြတယ်အဲ့တော့ကျွန်တော်အနိုင်ရရှိနေတွေ့လဲကျွန်တော်အဖေကြတဲ့ပြည်သားတွေကျွန်တော်ဒီရနေထူးကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ရဲ့ဟိုကျွန်တော်ကျွန်တော်မျိုးသမီးပေါ့နော်ကျွန်တော်ရဲ့သမီးလေးတွေလည်းရှိတယ်ပေါ့နော်ကျွန်တော်မှာကလေးနှစ်ယောက်ရှိတယ်ကျွန်တော်မျိုးသမီးန
and he thinks his audience might be very happy right now, like him. And right now, he miss his wife and his two kids, and he thinks they are watching right now his program, and they might see his winning, and he missed them very much, and he wants to say thank you to his audience in Myanmar.